ထိုင်းနိုင်ငံရှိအကျဉ်းထောင်တစ်ခုမှာကိုရိုနာဗိုင်းရဲ့ကိုင်းတွယ်ဆောင်ရွက်မှုနဲ့ပတ်သက်၍နှစ်ရက်ကြာဖြစ်ပွားတဲ့အထူးကြုံတွင်ရာနယ်ချီတဲ့အကျဉ်းသားများကအကျဉ်းထောင်တွင်မိရှုခဲ့ကြပြီးအချို့အကျဉ်းသားများထံရရှိကာတာဝန်ရှိသူများကပြန်လည်ထိန်းချုပ်နိုင်မှုကြိုးပမ်းခဲ့ကြပါတယ်။ထိုင်းနိုင်ငံရှိအကျဉ်းထောင်များမှာအကျဉ်းသားများပြစ်တိတ်ကြမ်းမှုကြောင့်နာမည်ဆိုးပြင်ကျ
ထိုင်းနိုင်ငံတောင်မရှိအကျဉ်းထောင်မှာကိုနာဘိုင်းရပ်ကူးစက်ခံရတဲ့အကျဉ်းသားများကိုဖေရှားပေးဖို့တောင်းဆိုတဲ့အနေနဲ့ဒီဇင်ဘာလ16ရက်ညကအကျဉ်းသား၄00မှာစူပူတောင်းညံခဲ့ကြပြီးနောက်အာနာဘိုင်းများကဒီဇင်ဘာလ17ရက်မှာအပြည့်အစည်းများကိုစုံစမ်းစစ်ဆေးခဲ့ပါတယ်။ ရင်အကျဉ်းထောင်မှာအကျဉ်းသား2000တရာကျော်ရှိပြီးအကြမ်းမြင့်အပြင်အကျဉ်းသား300ခန့်မှာဗိုက်ရပ်ကူးစက်ခံရကြောင်းဆစ်ဆွေးတွေ့ရှိခဲ့ပါတယ်။အကျဉ်းသားများကဒီဇင်ဘာလ18ရက်ညနေခင်းအချိန်မှာ၎င်းတို့ရဲ့အိတ်ဆောင်များကိုမီးရှို့ခဲ့ပြီးဒီဇင်ဘာလ16ရက်ကလည်းအလားတူမီးရှို့မှုဖြစ်ပွားခဲ့ကာရင်းပြစ်စင်တဲ့ဆက်လင်းတွေနောက်ပိုင်းမှာလူ30တူကိုဖမ်းဆီးခဲ့ပါတယ်။ ရင်းအကျဉ်းသားများကိုလုံခြုံရေးအမြင့်ဆုံးအကျဉ်းထောင်များသို့ပို့ဆောင်ခဲ့တယ်လို့အမျိုးသားရဲတပ်ဖွဲ့ဒုတိယပြောရေးဆိုခွင့်ရှိသူကစ္ဆာနာပတနာချာရိုအန်းကပြောပါတယ်။အကျဉ်းသားဆယ်လေးဦးမှာတနက်တရံရရှိခဲ့တယ်လို့ဒေတာရင်းမီဒီယာတွေကဖော်ပြခဲ့ပြီးနောက်တိတ်ဆုံးသူမရှိပါဘူး။ဒဏ်ရာအနည်းငယ်ရတဲ့သူတွေပဲရှိပါတယ်လို့၎င်းကပြောပါတယ်။လွန်ခဲ့တဲ့ညဒီဇင်ဘာလ18ရက်ကအခြေအနေ
ထိုင်းနိုင်ငံကြီးအကျဉ်းသား 23,155 ဦးရဲ့ 69 ရာခိုင်နှုန်းနီးပါးကို COVID-19 ကာကွယ်ဆေးနှလုံးအပြည့်ထိုးနှံပြီးစီးခဲ့ပြီဖြစ်တယ်လို့အကျဉ်းထောင်ဦးစီးဌာနကထုတ်ပြန်ခဲ့ပါတယ်။